ွဲမင်္ဂလာပါရှင်ဒီကနေ့အတွက်နိုင်စင်သတင်းတွေကိုတင်ဆက်ပေးရောမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ရွှေပြည်လုံငန်း50ရာခိုင်နှုန်းကျော်ပြန်လည်လုံခြုံလာတဲ့ဆိုတဲ့သတင်း 5PS ရေနိုင်ဒီမှာ 5PS ကပ်5000ကျော်အသုံးပြုလာတဲ့ဆိုတဲ့သတင်းအစရှိတဲ့သတင်းအဖြစ်ဆုံးကိုတင်ဆက်ပေးမှာဖြစ်ပါတယ်ဦးဆောင်သတင်းတစ်ခုအနေနဲ့ရွှေပြည်လုံငန်း50ရာခိုင်နှုန်းကျော်ပြန်လည်လုံခြုံလာတဲ့ဆိုတဲ့သတင်းမှာမိုးရင်ကာလဖြစ်တာကြောင့်ရွှေစည်းကွက်အင်းနေပေမဲ့ရွှေပြည်လုံငန်း50ရာခိုင်နှုန်းကျော်အထိပြန်လည်လုံခြုံလာရဲ့ရှိကြောင်းရန်ကုန်မြို့မှာရှိတဲ့ရွှေပြည်လုံငန်းရှင်တွေထံကနေသိရပါတယ်ပြည်ရင်းမှာ COVID-19 ကရောဂါမဖြစ်ပွားမီကာလကရုံမြို့မှာထရီဆိုင်နဲ့ရွှေပြည်လုပ်ငန်းတွေပုံမှန်လုပ်ကိုင်နိုင်ခဲ့ပြီးတော့ COVID-19 ရောဂါစတင်ဖြစ်ပွားချိန်မှာရွှေလုပ်ငန်းတွေအလုံးစုံပါရပ်ဆိုင်သွားခဲ့ရကြောင်းယခု2022ခုနှစ်မှာရုံမြို့မှာရှိတဲ့ထရီဆိုင်တွေမှာအယောင်ွေပြန်ကောင်းလာပြီးတော့ထရီဆိုင်တွေကိုမီခိုနေရတဲ့ရွှေပြည်လုပ်ငန်းတွေကလည်းအလုပ်ကံပြန်လည်ကောင်းမွန်လာရလို့သိရပါတယ်အခုလိုရွှေပြည်လုပ်ငန်းတွေပြန်လည်ကောင်းမွန်လာတဲ့အတွက်ပဒိန်စီရီပဒိန်လုံသားတွေလည်းအလောက်ကိုင်းနေပြန်လေရရှိလာပြီးတော့၎င်းတို့မိသားစုစားဝတ်နေရေးအတွက်ဝင်ငွေတွေရရှိကအဆင်ပြေလျက်ရှိကြောင်းရေကုန်မြို့မှာရှိတဲ့ရွှေပဒိန်လုပ်ငန်းငယ်တစ်ခုကိုပဒိန်လုံသားနှစ်ဦးသုံးခန့်သာရှိတတ်ပေမဲ့ရွှေပဒိန်လုပ်ငန်းကြီးတစ်ခုမှာပဒိန်လုံသားအင်အား100-200ခန့်ထိရှိရာလုပ်ငန်းတွေကောင်းမွန်ပြီးတော့လုပ်ကိုင်းလည်းပက်နိုင်နိုင်တဲ့အမျှအလောက်ကိုင်းအခွင့်အရေးများစွာကိုဖန်တီးပေးနိုင်တယ်လို့သိရပါတယ်အထူးသဖြင့်လုံဝေရဏအထည်စည်းကွက်မှာအယောင်ွယ်တွက်ပါကရွှေပြည်လုပ်ငန်းတွေကောင်းမွန်လေးရှိပြီးတော့လက်ရှိမှာမိုးရေကာလဖြစ်တာကြောင့်ရွှေစည်းကွက်အေးပေမဲ့ပြီးခဲ့တဲ့နှစ်တွေကထက်ရွှေပြည်လုပ်ငန်းတွေပုံမှန်လည်ပတ်လာနိုင်ကြောင်းဒါပြင်လာမယ့်ဖွင့်လင်းရာသီမှာရွှေပြည်လုပ်ငန်းတွေအခုထက်ပုံမှန်ကောင်းမွန်နိုင်တာကြောင့်ပဒိန်လုံသားအများစုအလုပ်ကိုင်တွေပြန်လည်ရရှိလာနိုင်တယ်လို့သိရပါတယ်ရှိရခင်ကပဒိန်ပညာကိုမိဘအမွေအနှစ်လက်မှုပညာရဲ့တစ်ခုအဖြစ်သာလက်ဆင့်ကအမွေပေးပြီးတော့လောက်ကိုင်းခဲ့ကြပေမဲ့အခုခါမှာတော့ပဒိန်ပညာရဲ့ကိုလက်မှုပညာရဲ့တစ်ခုထပ်ပို့ပြီးတော့အနုစိတ်လှပတဲ့အနုပညာရဲ့တစ်ခုအဖြစ်သတ်မှတ်ကနိုင်ငံတကာအသိမှတ်ပြုအစိမ့်ညပဒိန်သင်တန်းတွေစောင့်ရဒီဇိုင်းသင်တန်းတွေအထိဖွင့်လှစ်တင်ကြားပို့ချလာရလို့တင်ရရှိပါရရှင်ဆက်လက်ပြီးတော့ Point PS နေနိုင်ဒီမှာ Point PS Gap 5000ကျော်အသုံးပြုလာတဲ့ဆိုတဲ့တင်မှာကျောင်းမြို့တွင် YBS အနေနဲ့တွာလာနေကြတဲ့ခရီးသွားပြည်သူတွေအရင်စီးကပေးချေရမှာအဆင်ပြေဖြစ်ဖို့ရန်ကုန် Payment Service YBS ကစနစ်ကိုဆောင်ရွက်လျက်ရှိရာ YBS ကတသိန်း3000ခွဲကျော်ရောင်းချထားပြီးတော့လက်ရှိမှာကပ်ပေါင်း5000ကျော်အသုံးပြုလျက်ရှိရတယ်သိရပါတယ်။ရန်ကုန်မြို့မှာ YBS ကစနစ်အသုံးပြုနိုင်ဖို့ရန်ကုန်တိုင်းဒေသကြီးပုဂ္ဂလိကသယ်ယူပို့ဆောင်ရေးကြီးကြပ်မှုကော်မတီ YRTC စတင်တာဝန်ယူစဉ်ကာလကကုမ္ပဏီ၄ခုနဲ့စတင်ဆောင်ရွက်ခဲ့ပြီးတော့အခုအချိန်မှာကုမ္ပဏီ၁၀ခုနဲ့တိုးဆက်လုပ်ဆောင်နိုင်တယ်လို့သိရပါတယ်။ရောင်မြို့မှာယခုလက်ရှိ YBS ရေလိုက်128လိုင်းရှိတဲ့အနက်ရေလိုက်ပေါင်း56လိုင်းကရေစီးရေ2133စီးမှငွေပေးချေမှုကက်စနစ်အသုံးပြုနိုင်တဲ့ POS စက်တွေတက်ဆင်ထားပြီးဖြစ်ပါတယ်။လက်ရှိ CD Bus အရွယ်အစား YBS ရေနေမှာ YBS ကက်စနစ်အသုံးပြုနိုင်တဲ့စက်တွေတက်ဆင်ထားပြီးတော့mini bus အရွယ်အစား YBS ရေဒီမှာလေစက်တွေတိုးချဲ့တက်ဆင်ဖို့ဆောင်ရွက်ရရှိပါတယ်ခရီးသည်တွေကက်စနစ်အသုံးပြုဖို့နဲ့ကန့်ဝယ်ယူမှုအစဉ်ပြေစေဖို့အထူးသော YBS ရေနိုင်ရေပေါ်မှာလည်းရန်ဆောင်ရွက်ပေးလျက်ရှိပြီး GNG ဆိုင်တွေကမ္ဘာတိုင်အနီးမှာရှိတဲ့ဈေးဆိုင်တွေမှာလည်းဝယ်ယူရရှိနိုင်ဖို့ဆောင်ရွက်ထားပါတယ်ဒါအပြင်ရေစီးကားကိုကန့်တဲ့ဝယ်ပေးခြေသူတွေနဲ့ဖုန်းနဲ့ဝယ်ပေးခြေလူတွေအတွက်ပါအသုံးပြုနိုင်ဖို့ application တစ်ခုကိုလည်းပြင်ဆင်လျက်ရှိပါတယ်ကျောင်းမြို့မှာ YBS ရေနေနဲ့နေ့စဉ်သွားလာလျက်ရှိတဲ့ခရီးသွားသူဦးရေကတစ်နေ့ကို6သိန်းဝန်းကျင်ရှိရဲ့လို့သတင်းရရှိပါရရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့စကွဲအရေ9900ကျော်နေ့စဉ်ကုန်သွယ်မှုရှိနေရဲ့ဆိုတဲ့သတင်းမှပြည်ရင်းတိုင်းဒေသကြီး၃ခုကထွက်ရှိနေတဲ့စကွဲတွေကိုမြန်မာတရုတ်နယ်ဆက်မူဆင်စံကုန်စီထိုင်းကိုနေ့စဉ်စကွဲအရေ98ဧကာနဲ့50ဝန်းကျင်အထိဝင်ရောက်ကုန်သွယ်လျက်ရှိရဲ့လို့သိရပါရယ်။ရန်ကုန်တိုင်းဒေသကြီးအပါအဝင် ARD တိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးတို့ကထွက်ရှိတဲ့စကွဲ658ထိပါရှိတဲ့တွဲကားအစီးရေ15စီးဝန်းကျင်ထိဝင်ရောက်လျက်ရှိရလို့သိရပါတယ်။ပြည်ရင်းကထွက်ရှိတဲ့စကွဲတွေကိုတရုတ်နိုင်ငံကဒေသကုန်သွယ်အပါအဝင်ပင်လယ်ရေချောင်းကတင်ပို့လေးရှိရအပြင်ဥရောပနိုင်ငံတွေနဲ့အာရှဒေသနိုင်ငံတွေကိုတင်ပို့ရောင်းချနေရပြီးပြည်ပဖောက်တယ်ဈေးကွက်9နိုင်ငံကို
စကွဲ9815.5ထန်တင်ဖို့ရောင်းချရလို့သိရှိရပါတယ်။ပြည်ဝင်စကွဲ108ပါဝင်တအိပ်ပေါက်စင်းတို့ကပသိမ်၊ပဲခူး၊ရန်ကုန် B12 ဝေကျက်13000ရှိပြီးတော့ B234 မှာကျက်19000ကျန်းမာဝေကျက်13000ရှိရလို့သိရပါတယ်။ယခုနှစ်ဇူလိုင်နဲ့ဩဂတ်စ်လအတွင်းစံတဲ့စကွဲဈေးကွက်တည်ငြိမ်စွာရှိနိုင်ဖို့အတွက်မြန်မာနိုင်ငံစံစဘာအသင်းချုပ်နဲ့စံစဘာရုံးဝယ်လုပ်ငန်းရှင်တွေတွေ့ဆုံခဲ့တဲ့တဲ့ရင်းရရှိပါရှင်ဆက်လက်ပြီးတော့မင်းသားချာဟျွန်းဝူနဲ့လက်ထပ်တော့မဲ့အကြောင်းကိုကြေညာလိုက်တဲ့မင်းသမီးခွန်ဘိုရာဆိုတဲ့တဲ့မှာရှင်ဇူလိုင်6ရက်နေ့မိုးလဲပိုင်းမှာတော့မင်းသမီးခွန်ဘိုရာကသူမရဲ့ Instagram ပေါ်မှာမင်းသားချာဟျွန်းဝူနဲ့လက်ထပ်တော့မဲ့အကြောင်းကိုပရိသတ်တွေကိုအတည်ပြုခဲ့ပါတယ်သူမကမင်္ဂလာပါကျမခွန်ဘိုရာပါကျမကိုချစ်ပေးတဲ့သူတွေအားလုံးကိုကျမကိုယ်တိုင်ပြောပြချင်ပါတယ်ဒါကြောင့်မဲအခုလိုစာရေးဖို့ဆုံးဖြတ်လိုက်တာပါ။လာမယ့်လိုရင်ပါလာမှာကျမနဲ့အချိန်အကြာကြီးလက်တွဲခဲ့တဲ့ကျမရဲ့လက်တွဲပေါ်နဲ့လက်ထပ်တော့မှာပါ။လူအများရဲ့ကောင်းချီးရဲ့ကြောင့်ကျမတို့ဟာခိုင်မာတဲ့အလုံးစားနဲ့လက်တွဲနိုင်ခဲ့ကြပါတယ်လို့အေးသာထားပါရယ်။မင်းသမီးခွန်ပူရာကဆက်လက်ပြီးတော့ကျမတို့ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ကြောက်ရှင်စွာနေထိုင်တော့ပါမယ်။အမြဲတမ်းကျမမနေကြပါ။ကျေးဇူးတင်ပါတယ်ဆိုတဲ့အစာလေးနဲ့အတူသူမရဲ့မင်္ဂလာတည်လေးကိုကိုရိုင်ကိုကြကြေညာခဲ့ရဖြစ်ပါတယ်။မင်းသားချာဟွန်းကဝါယံတယုံဆောင်ကင်ပယုံခဲရဲ့ဒုတိယနောက်သားဖြစ်ပြီးတော့သူမကမင်းသားဟာချောင်ရဲ့ညီလေးဖြစ်ပါရှင်။နောက်ဆုံးတည်လေးဘုကတော့ဂျူရီဒမ်နဲ့အမှုကဂျူရီဆုံးဖြတ်ချက်ကိုပယ်ဖြတ်ပေးဖို့တောင်းဆိုလိုက်တဲ့အမ်ဘာဟတ်ဆိုတဲ့တည်မှာရှင်။အမ်ဘာဟတ်ဟာသူမရဲ့ခင်မောင်ဟောင်းဂျူရီဒမ်တို့ကြားမှာဖြစ်ပွားခဲ့တဲ့တရားစွပ်စုံမှုမှာသူမကအပြည့်ရှိတာအမိန့်ချမှတ်ခဲ့တဲ့ကျွေးတရားသူကြီးမင်းရဲ့ဆုံးဖြတ်ချက်ကိုပြန်လည်စဉ်းစားပေးဖို့တောင်းဆိုလာပါတယ်။အမဟိယရှင်တွေဟာပြီးခဲ့တဲ့ဇူလိုင်လ1ရက်နေ့ကပဲစာမျက်နှာ43ပြည်နာပါဝင်တဲ့ file တစ်ခုကိုတရားရုံးစီကိုတင်သွင်းခဲ့လို့သိရပါတယ်။အဲ့ဒါကတော့ဒီအမှုအတွက်တရားရုံးကချမှတ်လိုက်တဲ့ဆုံးဖြတ်ချက်ဟာတင်သွင်းထားတဲ့တသက်ထောက်ထားတဲ့ပုံမူတည်ပြီးတော့ချမှတ်ထားမဟုတ်တဲ့အတွက်အခုလိုထပ်မံအစိုးပြုတင်သွင်းရတာပါလို့ဆိုပါတယ်။တန်ယူရပ်ပို့စ်တရေထာနာရဲ့ဖော်ပြချက်အရတရားရုံးအတွက် about habit ကတင်သွင်းလာတဲ့အဆိုပါဆော်ရက်ဆာရက်ကြီးမှာတော့ Judy Depp ကအခြေချင်းမရှိတဲ့ theory နဲ့အသေးဖြတ်မှုကိုဆဲဆိုခဲ့တာဖြစ်ပြီးသူမဘက်ကတင်သွင်းခဲ့တဲ့ရှင်းရင်းထွက်ဆိုချက်အားလုံးဟာအမားရည်ဆိုတဲ့ပြောဆိုမှုနဲ့အမှုကိုရှင်းဆက်သွားခဲ့တယ်လို့ဖော်ပြထားတာသိရပါတယ်။ဒါကြောင့်ပဲ about habit ဟာသူမအနေနဲ့ Judy လူကြီးမင်းရဲ့ပတ်ကန်တဲ့ဆုံးဖြတ်ချက်ကိုမရရှိခဲ့ဘူးလို့ယူဆကြောက်ဒီအမှုပေါ်ဆုံးဖြတ်ထားတဲ့အမိန့်တွေဆုံးဖြတ်ချက်တွေကိုပြန်လည်စဉ်းစားပေးပြီးသူမအပေါ်ချမှတ်ထားတဲ့အပြစ်ပေးအရေးယူမှုတွေကိုပယ်ဖြတ်ပေးဖို့အခုလိုတောင်းဆိုလာမှာဖြစ်ပါတယ်။လက်ရှိအချိန်ထိရောသူမရဲ့တောင်းဆိုချက်ကဘလို့ရလဲထွက်လာမလဲဆိုတာကိုတော့မသိရသေးပါဘူးရှင်။ဟုတ်ကဲ့ပါရှင်။ဒီကနေ့အတွက်လက်ရှိတဲ့အစီအစဉ်ကိုအဒီမှာပဲညှိနှိုင်းချင်ပါတယ်။ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။